တ်ဆန်တော့ဟိုမြန်မာလူမျိုးတွေကဘယ်လိုပြောမလဲ။ဒါလည်းယူသေးတယ်လို့ပဲပြောရမလား။အကြိုက်သူကြိုက်လို့ကြိုက်ပြီဆိုရင်ဒီလူတယောက်ကိုဘယ်လိုပဲပြီးမကြိုက်ဘူး။ဥပမာထားလိုက်ပါတော့ဦးကျော်ဟင်းကိုကြိုက်တယ်ဆိုဦးကျော်ဟင်းဘာလို့လဲဟောချ။ဒီတော့အရင်တော့ဟိုအစိုးပြင်ပြောင်းဗောင်းကြိုက်တာအစားကြိုက်တယ်ဗျာ။အဲ့လိုမျိုးဒီဘောအဲ့တော့ဒီကရိုက်တာကိုသူတို့ဒီမင်းသားကိုကြိုက်လာပြီဆိုရင်ကျန်တဲ့လူတွေကိုသိခေါင်းနဲ့မတိုးတော့ဘူး။ကိုသားရောကိုသားကတော့လည်းဒွေးကိုကြိုက်လာပြီဆိုရင်ဒီလူတို့ကိုသားရဲ့နေရာကိုအစားဝင်မယ်မရှိဘူးလို့ပြောချင်တာနာမည်ကြီးဆယ်လေးတော့ဖြစ်ရင်ဖြစ်သွားလိမ့်မယ်။ဒါပေမဲ့တသက်လုံးအမှုပညာနဲ့နာမည်ကြီးသွားဖို့ဆိုတာအမှုပြန်မှာပိုတော့မှမလွယ်ဘူးလို့တော့ကျွန်တော်မြင်တာဗျာ။ဟိုလူတည်သွားဖို့လွယ်တယ်ဗျာအဲ့မလား။လူတွေစီမှာခြံခဲ့ဖို့ခတ်ပါလေ။အဲဒါကြောင့်ဟို quality က quality လို့ကျွန်တော်ပြောတာအဲ့လိုမျိုးနဲ့မြင်ပါလေ။ဒီခုကိစ조사နေတဲ့တက်လာတဲ့နာမည်ကြီးတဲ့လူတွေကိုမတော်ဘူးလို့ကျွန်တော်ပြောတာမဟုတ်ဘူး။သူတို့လည်းဘယ်လိုပဲပြောသူတို့နေရလာနေရလို့ရေးရှည်ခိုင်တာပေါ့။အဲ့လိုမျိုးလို조사တက်တယ်။ကျွန်တော်ရဲ့ဆရာနဲ့ကျွန်တော်ဆုံးပါခဲ့တယ်လူပြန်လောကမှာတဲ့ဘလောက်အောင်မြင်လဲလို့မပြန်ရအောင်ဘလောက်ကြာကြာနေနိုင်လဲပဲပြန်ရအောင်။ဒီကတော့ဒီကားလေးကြောင်ညာတွေ့လိုက်တယ်။ကြောင်ညာထဲမှာကျွန်တော်ပြန်လေးပါတော့ပြန်လေးကလည်းကျွန်တော်ညီကိုလိုနဲ့နေတယ်။ကျွန်တော်အမှုပညာရှင်တွေမှာအားကြလေးစားပြီးတော့ညီကိုလိုနဲ့ဖြစ်နေတဲ့ကိုပေါင်းကိုပါစလာကိုပူစာကိုလိုဒီနေ့ပြင်းရွှေပြန်မှာကြာရင်ကျွန်တော်လည်းကြည့်မလို့လားသူ့ကိုပြောပြီးတော့ဗာကြည့်တာကျွန်တော်လည်းကြည့်တယ်။မရအောင်ဒီကားလေးကိုဟိုတနေ့ရပါတော့ဇီလို့ရှင်ကတကသားကြည့်တော့ကြောင်ကြည့်ထားဆိုတော့လေကြည့်ချင်နေရတယ်အဲ့ဒါကြည့်မယ်ဆိုပြီးကြည့်နေတာ။အဲ့တော့အဓိကတော့အမှုပညာမလုပ်ပြတာတော်တော်ကြီးနှစ်တော်ကြာသွားတယ်။ဒါလည်းပါတယ်။နောက်ပြီးတော့အခုချိန်မှာတို့တော့လည်းပြန်ရိုက်လာပြီးတော့အရင်ကရိုက်ထားတဲ့ကားတွေကလည်းအခုလိုပြေးတဲ့ကြာတေချာပြန်လေးအားပေးနေကြတယ်။ဘာလို့လဲ။အမှုပညာတွေပြန်ပြီးတော့လုပ်လို့ရတယ်ဆိုတော့ဝမ်းသာပါတယ်။အဓိကအဲ့တော့အခုတော့ဘာတော့ပုံကောင်းလာတယ်လို့ပဲမြင်ရမှမဖြစ်ဘူး။ဒီတော့ဆိုင်တော့ကျွန်တော်မမေရကျွန်တော်ရိုက်ထားတဲ့ကိုရန်လေးနဲ့ကျွန်တော်ရဲ့အန်ကယ်လေးရိုက်ထားတဲ့ကာဘာဆိုတဲ့ကားလေးဆိုအခုစီကိုရှုံနေရတယ်ပေါ့နော်။အဲ့တော့လည်းရုံးနေမှုတော့ရန်ခတ်သေးတာနောက်ပြီးတော့ကိုဗစ်ဖြစ်သွားတဲ့ကာလမှာကိုဆိုးသွားတာပေါ့နော်အဲ့တော့ဆိုတော့ကားရိုက်ပြီးတော့ရုံးနေမှုအရင်ဆောင်ရတယ်ပေါ့နော်အဲ့ဒါပရိုဂျက်ဆာဘက်ကချင်းမဆိုရင်ငွေကြာပြုံနေတာရတယ်ဒါတို့ဘုပ္ပညာတော်လေးချစ်လို့လားတို့လုံးကြတာပေါ့နော်အဲ့တော့အခုတော့မိုင်းတော့တိတ်မကြအောင်ရုံးတင်လို့ရတယ်လို့ကြားတော့ဖုန်းလေးနဲ့ဟိုဘတ်ဂျက်အစင်တင်လောက်နေနိုင်နိုင်လေးပေါ့အရင်တော့ဘတ်ဂျက်လည်းအများကြီးမတော့မနဲ့ဒီတိုင်းတော့ဘတ်ဂျက်လေးကပြန်ရိုက်လို့ရပြီးတော့ရုံးနေမြန်တင်လို့ရတယ်နဲ့လို့ပို့ပြီးတော့ကောင်းလာတော့เนาะ။ဒီအရက်လေးอ่ะဒါမှရည်စားခွာတော့တက်ကိုလည်းအဲ့လိုပဲရုပ်ရှင်နဲ့တိတ်ကိုကြည့်ပြပါအောင်။အဲ့ဆိုတော့ဒါမှပြောပါရဘယ်လိုပဲဖြစ်တော့ဒီလိုပဲသွားနေရဆိုတော့လေ။ဘုရင်ကြည့်ရတော့တော့မိန်းကလေးကလည်းတရေကကြည့်ရတယ်။ကာကြည့်ရပြီ။မကအဲ့တော့လည်းမကတိတ်မကြည့်ရုံရုံတရတာလည်းကြာတော့တိတ်မကြည့်ဘူးတော့။ဟောမာလေဒီကတော့ကဲလုံးရေကလေးတွေကြည့်ရတာတော့ပို့ပြီးတော့အသက်မြန်တယ်လို့တော့ခံစားမိတယ်။နောက်သူတို့တော့ကကြတော့ဒီကင်မရာနဲ့တိတ်မစိမ့်တော့တဲ့အားပေါ့နော်ကျွန်တော်မြင်တော့အဲ့လိုမျိုးနေပါလေ။မီဒီယာတွေအရင်တိုးတက်လာတဲ့ချိန်မှာသူတို့အတွက်ဖုန်းသလုံးရှိမှနဲ့တယ်။ရုပ်ရှင်ကားတွေကသူတို့ကသူတို့ဆက်လန်းတို့ဒီဖန်တီးလို့ရတယ်။အဲ့ဒီတော့ကသူလုံရဲကန်ရဲလာတယ်။အဲ့တော့အရင်တော့ကအဲ့လိုပြပိုးလေးတွေအများကြီးပေါ်လာတဲ့သူပညာရှင်တွေဖြစ်လာတဲ့လူတွေအများကြီးပေါ်လာတာအများကြီးဖြစ်လာနိုင်ပါလေ။ကျွန်တော်အဓိကတော့ကျွန်တော်အမြင်ပြောရမယ်ဆိုတော့အမလူမျိုးတွေကဘယ်လိုပြောမလဲ။ဒါလည်းယူသေးတယ်လို့ပဲပြောရမလား။အကြိုက်သူကြိုက်လို့ကြိုက်ပြီဆိုရင်ဒီလူတယောက်ကိုဘယ်လိုပဲပြီးမကြိုက်ဘူး။ဥပမာထားလိုက်ပါတော့ဦးကျော်ဟင်းကိုကြိုက်တယ်ဆိုဦးကျော်ဟင်းဘာလို့လဲဟောချ။ဦးကျော်ဟင်းနောက်ဆုံးအစိုးပြင်ပြောင်းဗောင်းကြိုက်တာအစားကြိုက်တယ်ဗျာ။အဲ့လိုမျိုးဒီဘောအဲ့တော့ဒီကရိုက်တာကိုသူတို့ဒီမင်းသားကိုကြိုက်လာပြီဆိုရင်ကျန်တဲ့လူတွေကိုသိခေါင်းနဲ့မတိုးတော့ဘူး။ကိုသားရောကိုသားကတော့လည်းဒွေးကိုကြိုက်လာပြီဆိုရင်ကိုယ်ကိုယ်တိုင်းနေရာကိုအစားဝင်မယ်မရှိဘူး။ပြောချင်တာနာမည်ကြီးဆယ်လေးတော့ဖြစ်ရင်ဖြစ်သွားလိမ့်မယ်။ဒါပေမဲ့တသက်လုံးအမှုပညာနဲ့နာမည်ကြီးသွားဖို့ဆိုတာအခုဖြစ်မှာပိုတော့မှမလွယ်ဘူးလို့တော့ကျွန်တော်မြင်တာပဲ။ဟိုလူတည်သွားဖို့လွယ်တယ်ဗျာအဲ့မလား။လူတွေစီမှာခြံခဲ့ဖို့ခတ်ပါလေ။အဲ့ဒါကြောင့်ဟို quality က quality လို့ကျွန်တော်ပြောတာအဲ့လိုမျိုးနဲ့မြင်ပါလေ။ဒီခုကိစ조사နေတဲ့တက်လာတဲ့နာမည်ကြီးတဲ့လူတွေကိုမတော်ဘူးလို့ကျွန်တော်ပြောတာမဟုတ်ဘူး။သူတို့လည်းဘယ်လိုပဲပြောသူတို့နေရလာနေရလို့ရေးရှည်ခိုင်တာပေါ့နော်။အဲ့လိုမျိုးစူးစမ်းတက်တယ်ကျွန်တော်ရဲ့ဆရာနဲ့ကျွန်တော်ဆုံးပါခဲ့တယ်လူပြန်လောကမှာတဲ့ဘလောက်အောင်မြင်လဲလို့မပြန်ရအောင်ဘလောက်ကြာကြာနေနိုင်လဲပဲပြန်ရအောင်အဲ့လိုမျိုးလေးကျွန်တော်ဥကျော်ဟင်ရပေါ့ကျွန်တော်ဆုံးပါခဲ့တယ်အဲ့စကားလေးကိုကျွန်တော်ဒီကနေ့စပြီးကျွန်တော်လူငယ်လူပြန်ပြဝင်ချင်ပါတယ်အဓိကတော့ကိုရရဲ့နေရာလေးကိုပို့ပြီးတော့မပြောက်သွားအောင်ပြည့်တဲ့သွားကိုစူးစမ်းကြအောင်ပေါ့အဲ့လိုမျိုးလေးအဲ
လောစတော့ကျွန်တော်ဇလန်းသွဲတွေတော့ရိုက်ပြသေးဘူးဒါပေမဲ့ကျွန်တော်စလို့စကားခိုင်းတစ်ခါရိုက်ပြတော့တည်တာပေါ့နော်ဇလန်းတော့လည်းကျွန်တော်မရိုက်ပြမှာကျွန်တော်လေးလာပြပါလေအဲကျွန်တော်အရင်တော့ဆိုရင်ကျွန်တော်ဇကားတကားရိုက်မှာဆိုရင်ဇန်ညုံဖတ်တယ်ဆိုတာမရှိဘူးဟုတ်လားဇန်ညုံဒီတိုင်းမပေးလိုက်တဲ့စင်းပေါ်ရောက်မှ dialogue ချတန်းရိုက်တာအခုကျတော့အခုနောက်ပိုင်းဇလန်းသွဲတွေမှာကျွန်တော်ကြည့်ရတာတော့ဇလန်းဖတ်တဲ့နေ့ဇလန်းဖတ်ပွဲဆိုရှိဒီနေ့ကဇလန်းတွေအရင်ဆုံး browser အနေနဲ့ writer ရှင်းမှာအကုန်လုံးဖတ်ပြရတယ်အဲအချမ်းမြေဖို့နေယူလေးတွေ flow တွေစကားပြောမှုဆိုမှုတွေ co-writer ရကိုဖတ်ပြရတယ်စကားလုံးဖတ်ပြရတယ်ဟာအဲ့အလေးထားလေးပြန်ရှိလာတယ်ဆိုတော့အဲ့အားလေးကကျွန်တော်တော့မလုပ်ခဲ့အောင်ပြန်လုပ်ရတယ်ဒီဘက်ကမှလို့နေမြင်တော့ဒါဘယ်ပြောမလဲမရိုက်ခင်ကျွန်တော်တို့အချမ်းရိုက်တော့ဖြစ်သွားတယ်အဲ့အားလေးကတော့မှပိုကောင်းလာမယ်လို့ကျွန်တော်မြင်ပါတယ်အော်ဒီတော့မကြည့်ဖြစ်ဘူးသူ့ PC လေးတော့ကြည့်ဖြစ်တာပေါ့နော်အဟိုပါလဲသူနဲ့ဟိုဖြစ်တဲ့နောက်ပိုင်းတော့ဟိုသူပြတယ် YouTube ကနေပေါ့နော်တချို့ကားတွေဆိုတော့ကြည့်ဖြစ်ပါတယ်ပြန်ပြီးတော့အဲ့လိုမျိုးအင်္ဂလိပ်ကားကြီးကြည့်ရဆိုတော့လဲမြန်မာအင်္ဂလိပ်ကားအလောက်မကြိုက်ဘူးသူကြည့်လို့လိုက်ကြည့်ရတယ်အဓိကမြန်မာသူသူနဲ့တော့ကြည့်ဘူးပေါ့နော်ဒီရုပ်ရှင်ကရိုက်တာထက်ဆိုင်မြန်မာကသူ့အကြွေပါတဲ့ချက်ကကြတော့နေမှာတချင်းဆိုတာကြည့်ပြီးတော့ဖြစ်တာဆိုအဓိကတော့သူတချင်းဆိုတဲ့အချိန်ကိုပိုကြိုက်တယ်အဓိကကျွန်တော်တချင်းဆိုတော့မြင်ဘူးတဲ့လူတော့များတယ်ဗျတော့လို့ဆိုကျွန်တော်ကတရုပ်ဆောင်မလုပ်တာဟုတ်လားနေမှာတချင်းသွားဆိုတော့နေဆိုတော့နေရလူအဲ့နေရလူပဲကျွန်တော်ကြည့်ဘူးကြတော့ဗျအော်တော့ခါအဲ့လိုကျွန်တော်နဲ့ဟိုဖြစ်နေတာလိုက်လာလဲကျွန်တော်တချင်းဆိုတော့မြင်သွားတယ်ကျွန်တော်သူရမ်းအောင်ဟောလဲဆိုတော့အပြင်ကလူနဲ့မတူတော့ဘူးအဲ့လိုပြောတာဒါကျွန်တော်ကကျွန်တော်တို့ကြောင့်သတိထားမှုဒါပေမဲ့ကျွန်တော်ဘလို့ခံယူလဲဆိုတော့ကျွန်တော်သေဆောင်ပြောပါတော့ကျွန်တော်တတိသေဆောင်ချစ်လို့ဒီပြိတ္တတွေကဟာအဲ့တော့ကျွန်တော်စေဖို့ကဟိုသူတို့တချင်းဆိုနေဆိုပြရင်အစိုးရမှမဟုတ်တာဗျာအစိုးရအစ်စ်မဟုတ်တဲ့ဆိုကြအစိုးရဆိုတော့ကြည့်ကြလို့လာတော့ဗျာကျွန်တော်ခံယူလာမင်းတော့ကြည့်ကြလို့လာတော့ကျွန်တော်ဆိုတဲ့ကောင်ကကျွန်တော်မူအပြည့်နဲ့ကျွန်တော်ဆိုနိုင်တဲ့ချင်ကျွန်တော်ဒီတကယ်ကျွန်တော်ဟိုစေဘမှာ MP တကူရိုက်နေလို့ကျွန်တော်ဆိုပြတာအဲ့ဒီခါကျတော့ကျွန်တော်သူကအောက်ကနေပြိဿတွေကအဲ့တော့မှသဘောကျတော့အဲ့တော့ကျွန်တော်အဲ့လိုလေးပေါ့ဟိုရေုပ်ဆောင်ဖြစ်တဲ့ဆိုကြောင်ဟိုတန်ရတန်ရောပဲရေုပ်ဆောင်ပေါ့ဘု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 အားယူလို့ဆိုပြလိုက်တာအဲ့လိုမျိုးတော့မနေဘူးတော့အဟောလာအဟောလေးကကျွေသွားတာပေါ့ကျွန်တော်တော်တော်လေးကြာမရှိနေဆိုရတယ်လို့ပဲလားမဆုံးရပါဘူးကျွန်တော်ဒီကတော့ကျွန်တော်ပြန်ရိုက်ဖို့အတွက်ကျွန်တော်အဲ့တရုတ်ကိုတွားရမယ့်ကားလေးကအစတည်လိုက်လာတာအဲ့ကနှစ်လသုံးလလောက်ရှိတယ်အဓိကဗီဇာခံခဲ့အောင်ကျွန်တော်မတော်နိုင်နေဘူးအဲ့ကားလေးကလည်းကျွန်တော်ခံကောင်းတာပါဟိုကျွန်တော်ပြန်ရိုက်မယ်လို့စိတ်ကူးတဲ့အချိန်မှာလိုက်လာကတောင်ကနေပြီးတော့ရောင်းဝဲဖို့ပေါ့နော်တွားနေတော့ကျွန်တော်နဲ့ရင်းတော့ကျွန်တော်နဲ့ fighting နဲ့တို့ရိုက်နေကြဆိုတော့ကျွန်တော်အဲ့ကားလေးနဲ့အရှင်ကားလေးနဲ့တရုတ်နဲ့ပေါင်းရိုက်မယ်ဆိုတော့ကားလေးအဲ့တော့လာလို့ချင်းစားတို့ချင်းလာရပါတော့တော့တရုတ်ပြည်မှာသွားရိုက်မှာတဲ့ပေါ့တရုတ်ရဲ့နည်းပညာနဲ့ရိုက်မှာဆိုကျွန်တော်စိတ်ဝင်စားပါလေအဲ့ကားလေးဆိုကျွန်တော်ဒေချာပြင်ဆင်မှာပေါ့အဲ့ကားရဲ့ character တော့ကျွန်တော် brand manager တယောက်နေနဲ့ကျွန်တော်လောက်ရမှာဒါပေမဲ့တိတ်ထွေးထူးတော့မရှိဘူးအဲ့ကားလေးကိုကျွန်တော်ကြိုက်တယ်ဇာတ်လမ်းဆက်ဝတ်ထားတယ်တော့ရိုက်ခဲ့တယ်နောက်ပိုင်းတော့ကျွန်တော်သူတရတော့လုံးဝစားလည်းရှိတယ်အဲကျွန်တော် season တော့ကျွန်တော်တခြားပေါ့ character ကျွန်တော်နဲ့မလုပ်ဘူးတဲ့ character တခုပြည်သက်ချက်ပြတာတခုကျွန်တော်ဒေချာလေးကိုယ်တော်ဝင်တော့ကျွန်တော်ဟိုမှာလူပြောတယ်ဘောရီကစားတဲ့နဲ့ကစားမယ်ဝေးချတဲ့နဲ့ချတယ်အဲ့လိုမျိုးတွေလုပ်ပြီးရိုက်ဖို့တော့စီစဉ်သားပါလေကျွန်တော်စက်စက်ကိုပြန်ရွှေ့အောင်ပါတော့ဟာတကမလို့ချင်းတဲ့ပေါ်နေတော့ပါအာမဟုတ်ပါဘူးရိုက်ပါလေ